ရင်တော့မြို့ကျော်မြန်ရောခြေခြေရယ်ဦးစားပေးတဲ့အချိန်အဲအားအတွေ့အကြုံယူနေတဲ့အချိန်မှာအခုကကြတော့ခြေခြေရမဟုတ်တော့ဘဲနဲ့ကိုကိုအတွက်ကိုဟာကိုမြင်လာတဲ့ဟာတွေပြီးတော့သူများကိုပေးလို့ရမယ့် knowledge တွေပေါ့အဲအားကြီးဟိုပို့ပြီးတော့မြင်လာတဲ့မြို့ကျော်မြန်ဖြစ်လာတာပေါ့အဲ့လောက်ပဲကြွားတာပါပဲကျန်တဲ့တချင်းဘက်မှာတော့တီးလုံးတော့ဒီတိုင်းပါလူငယ်ရေး sorry ပါငယ်ရစဉ်ချင်းလောက်ခါအဲ့ဒါတော့ကျွန်တော်စီမှာရှိတဲ့ဒီ talent ရယ်ပြီးတော့အဲ့ talent ပေါ်မှာထားတဲ့ဒီ energy ပေါ့အဲ့ဒါကိုဘလောက်ကိုကဟိုဖိုးလုပ်ထားနိုင်လဲဆိုတဲ့ပုံမှာပြီးတော့လေကိုလုပ်တဲ့ဟာပုံမှာဘလောက်ထိကိုရဲ့ယုံကြည်မှုရှိနေလဲပြီးတော့လူတွေကိုရှိရှိတိုင်းကိုဘလောက်ထိထုတ်ပြနိုင်လဲဆိုတဲ့အားရင်းနဲ့တိဆောက်ထားလို့ဖြစ်မှာကျွန်တော်ရဲ့သချင်းလေးကဘလို့လဲဆိုတော့ဟိုရုပ်တရက်တပုတ်ချင်းနားထောင်လိုက်တော့သိပြီမှမဟုတ်ဒါမှမဟုတ်အဲ့လိုဆက်ပြီးတော့နားထောင်ကြည့်လိုက်ရင်ကျွန်တော်အကြောင်းလေးပြောနေတယ်လို့ပဲအဲ့လိုပြောနေရာနေပြီးတော့ကျွန်တော်တိရဲ့အတီလေးတွေပြီးတော့နားထောင်တဲ့လူတွေပေးခြင်းတဲ့အတီလေးတွေအဲ့ဒါလေးတွေကတချင်းတပုတ်ချင်းတပုတ်ချင်းတပုတ်ချင်းက dot လေးတွေအဲ့ဒါကျွန်တော်ဟိုလိုအပ်ရင်လိုအပ်တဲ့သူကသူ့လိုသလို connect လုပ်လိုက်ရင်သူ့လိုချင်တဲ့အဖြစ်ရဲ့သူ့ရဲ့စိတ်ချမ်းသာမှုရဲ့ပေါ့အဲ့ဒါရဲ့ message တစ်ခုတော့ရအောင်တော့ကျွန်တော်ကငြင်းလှုပ်ထားလေးရှိတယ်ဟိုပထမဆုံးဥပညာလေးကိုထုတ်လုပ်လိုက်တဲ့အချိန်မှာပထမဆုံးစဖြစ်တဲ့စိတ်ကလေးတစ်ခုရှိတယ်ဒီမျိုးပညာဒီဟာလေးကိုကိုထုတ်လိုက်တဲ့ဟာလေးကသူများနဲ့မတူတဲ့အတွက်လူတွေကိုပြကျင်လိုက်တာဆိုရယ်စိတ်ကလေးတစ်ခုပေါ့အဲတော့အဲ့ဒီဟာလေးပေါ်မှာကိုကယုံကြည်မှုရှိပြီးတော့အဲ့ဒါကိုတကယ်အများပြကျင်နေလိုက်တာဆိုရယ်စိတ်ကလေးကိုအများသိနေအဲ့ဒီကိုရဲ့အမှုပညာကိုရဲ့အသိပြီးတလောက်ရှိနေရပဲတကယ် consciousness ထဲမှာရှိတဲ့အတိုင်းပေါ့ဒီရင်ထဲကလာတဲ့အမှန်လို့တော့မှကျွန်တော်တခြင်းထဲမှာကျွန်တော်ရဲ့နောက်ဆုံး album ကရေးထားတယ်အဲ့ဒါအဓိကကြမယ်လို့ထင်တယ်လူငယ်ရေ sorry ပါငယ်ရစဉ်ချင်းလောက်ခါပညာရှာကြောင်းတက်ပြိုင်ဆိုင်ဘဝသင်ကန်းစာတစ်နှစ်တန်းပေါ့မနိုင်ရင်လေဒုက္ခ